တာလီဇော့ပါဒီကနေ့မေလ15ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တန်တွေးလင်းတီရွာမှာလက်နေကြီးထိမှန်ကတည်ဆုံးသူ6ယောက်အထိရှိလာပြီးလင်းရင်နဲ့ပါပုံကျင်းနေတဲ့အတွက်တည်ဆုံးသူတွေကိုမတကြိုနိုင်မဖြစ်နေတဲ့သတင်းဘူးတီတောင်စစ်ကောင်စီဗျူဟာနဲ့အမြောက်တရင်အပါအဝင်တရင်ကိုခုကိုအရဟတ်တော်အေကထပ်မံတင်ပိုက်လိုက်ပြီးလို့သတင်းတွေထွက်ပေါ်လာတဲ့သတင်းနဲ့အရဟတ်တော်ကလူမျိုးနှမျိုးကြားတဟဇာတာဖြစ်ရေးကြိုးပမ်းနေချိန်မှာမွတ်စလင်တို့ကစစ်ကောင်စီနဲ့ပူးပေါင်းပြီးဒေသမတည်မငြင်းဖြစ်စေဖို့ပဋိပက္ခတွေဖန်တီးလှုပ်ဆောင်နေတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ပြည်တန်တွဲမြို့နယ်လင်းသီရွာမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးထိမှန်ပြီးတေဆုံးသွားခဲ့ရသူအရေအတွက်ဟာဆေးရောက်အထိတိုးလာနေပြီးသူတို့ကိုတိုက်ပွဲတွေပြင်းထန်နေတဲ့အတွက်လက်ရှိအချိန်ထိမတကြိုနိုင်ပြည့်ဖြစ်နေကြရတယ်လို့ဒေသခံတွေကနရင်းစရာသတင်းဌာနကိုပြောပါရတယ်။တေဆုံးသူတွေဟာလင်းတီကျေးရွာကကမန်လူမျိုး၉ယောက်နဲ့ရွှေလေကျေးရွာကရခိုင်လူမျိုး၁ယောက်တို့ဖြစ်ကြပါရတယ်။အလောင်းတွေကိုအဲ့ဒီအတိုင်းအိမ်ပေါ်မှာထားရပြီးတိုက်ပွဲဖြစ်နေတော့ဘာသာရေးဆရာတွေနဲ့တေချာအာတုဘချရတဲ့ဓလေ့အတိုင်းလုံရမယ့်အချိန်ကိုစောင့်နေတယ်လို့ဒေသခံတွေကပြောပါရတယ်။တိုက်ပွဲပြင်းထန်နေတဲ့အခြေအနေကြောင့်အလောင်းတွေကိုမတကြိုနိုင်ပြည့်ဖြစ်နေကြရတယ်လို့ဒေသခံကမန်အမျိုးသားတယောက်ကပြောပါရတယ်။ဒီကနေ့မနက်အစောကြီး၄နာရီကနေစပြီးအရခတက်တော်အေးနဲ့စစ်ကောင်စီတက်တော်အကြာရှေလွေကျေးရွာနဲ့တဖက်တခန်းကကြောက်ဖြူခွင်းမှာတိုက်ပွဲတွေပြင်းထန်နေပြီးတော့မနက်၈နာရီကျော်အချိန်မှာတော့စစ်ကောင်စီကဂျက်ဖိုက်တာလေယာဉ်တစ်စီးနဲ့ဘုံးကျဲတိုက်ခိုက်နေတယ်လို့ဆိုပါရယ်။ရခိုင်ပြည်ဘူးတီတောင်မြို့အဝင်ကစစ်ကောင်စီဗျူဟာတရင်နဲ့အမြောက်တရင်အပါအဝင်တရင်ကိုခုကိုအရခတက်တော်အေးကတင်ပိုက်လိုက်ပြီးလို့ဒေသခံတွေကပြောဆိုနေကြပါရယ်။ဘူးတီတောင်ဖက်ကဗျူဟာနဲ့အမြောက်တရင်တွေကိုပါအေးဖက်ကတင်ပိုက်လိုက်ပြီးလက်ကြံစစ်ကောင်စီတက်တွေဟာမောင်တော်ဖက်ကငကြီးတောက်ကျော်လမ်းဖက်ကိုထွက်ပြေးနေကြပြီးအေဖက်ကလေနှစ်ဖက်ညက်ပြီးရှင်းနေနေတယ်လို့ဒေသခံတယောက်ကပြောကြပါရယ်။အခုလို့ဘူးတီတောင်ဗျူဟာနဲ့တရင်အများအပြားကိုအေကတင်ပိုက်လိုက်ပြီးလို့ဒေသခံတွေကပြောဆိုပေမယ့်ဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့အေဖက်ကတစုံတရာသတင်းထုတ်ပြန်တာမရှိသေးတဲ့အတွက်နရင်းစရာသတင်းဌာနအနေနဲ့သိချအတည်ပြုနိုင်တာတော့မရှိသေးပါ။ဘူးတီတောင်မြို့အဝင်ကစစ်ကောင်စီချင်းချင်းတရင်တွေဖြစ်တဲ့ခမရ345 352 353935ကိုမေလ12ရက်နေ့နဲ့မေလ13ရက်နေ့မှာအေကတင်ပိုက်ထားခဲ့ပါပါ။အရခတ်တတော်အေကရခိုင်ပြည်အတွင်းမှာမီတင်းနေထိုင်ကြတဲ့ဒေသခံပြည်သူတွေအကြောင်းတဟဇာတာဖြစ်မှုနဲ့အတူရှင်တွင်းနေထိုင်ရဲ့အတွက်နားလည်မှုတွေကြိုးပမ်းတည်ဆောက်နေချိန်မှာမွတ်စလင်တချို့ကစစ်ကောင်စီနဲ့ပူးပေါင်းကလက်နက်ကန်အကြမ်းဖက်လုပ်ငန်းတွေနဲ့ပဋိပက္ခပြစ်အောင်လှုံ့ဆော်နေတယ်လို့ဒေသခံပြည်သူတွေကပြောဆိုကြပါရယ်။မေလ9ရက်နေ့ကစစ်ကောင်စီကစစ်တင်နေပေးပြီးလက်နက်တက်ဆင်ပေးထားတဲ့မွတ်စလင်လက်နက်ကင်တွေဟာမောင်တော်မျိုးအနာကရွှေရင်အေးရခိုင်ကျေးရွာကိုလက်နက်တွေနဲ့ဝင်ရောက်လာပြီးနေအိမ်90ကျော်ကိုမိရှို့ဖျက်ဆီးပစ်ခဲ့ရလို့ရုပ်သံဖိုင်တစ်ခုကိုအွန်လိုင်းကနေဖြန့်ချီလာခဲ့ပါတယ်။ရွှေရင်အေးကျေးရွာကလူနေအိမ်တွေကိုမိရှို့ရဖြစ်ရဟာရခိုင်ရွာကိုမိရှို့နေတာဖြစ်ကြောင်းဂုံယုံဝင်ကြွားစွာပြောဆိုထားတာကိုလည်းတွေ့ရပါတယ်။ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနဒုဝင်ကြီးဦးအောင်ကျော်မိုးကတော့စစ်ကောင်စီနဲ့ပူးပေါင်းနေတဲ့အာဆာအဖွဲ့အပါအဝင်မောင်တော်ရှင်ရင်အေးကျေးရွာကိုဝင်းရောက်မီရှို့ခဲ့တဲ့စစ်တင်တန်းစင်စစ်ဝဲစုံဝဲမွတ်စလင်တွေရဲ့လုပ်ရက်တွေကိုပြင်းပြင်းထန်ထန်ရှုတ်ရှားတယ်လို့သူရဲ့ Facebook စာမျက်နှာမှာရေးသားပြောဆိုထားပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့လက်ပါစီလက်ကင်တုပ်တွေနဲ့သာမန်အယက်သားပြည်သူတွေကိုခွဲခြားသိမြင်ဖို့လိုအပ်ပြီးရခိုင်ပြည်သူတွေအနေနဲ့စစ်တပ်ရဲ့လက်ကွက်အပေါ်မှာအသိနဲ့သတိကပ်ဆင်ခြင်ဖို့လိုအပ်တယ်လို့လည်းသူကရေးသားထားပါတယ်။စစ်ကောင်စီဟာစည်ရဲအရာရှုံးနေနေတဲ့အတွက်ရခိုင်ပြည်ကိုလက်မလို့ရာရေးပြဿနာတွေကိုဖန်တီးနေပေမဲ့အေကမြေပြင်မှာလူမျိုးစုတွေအကြပြဿနာမဖြစ်စေရတဲ့အတွက်တတိထားကင်တွင်နေတဲ့အပြင်ပြည်သူတွေအနေနဲ့လေစစ်ကောင်စီရဲ့လုပ်ရက်တွေကိုသဖောပေါက်နားလေနေပြီးဖြစ်တဲ့အတွက်စစ်ကောင်စီမျှော်မှန်းထားသလိုပဋိပက္ခမဖြစ်လာနိုင်ဘူးလို့ရခိုင်နိုင်ငံရေးလေးလာတုံသက်သူဦးဖေးတန်းကနရင်းစရာသတင်းဌာနကိုပြောဆိုထားပါတယ်မောခာမုံတိုင်းတန်တင်ပြီးစစ်ဘေးဒဏ်တင်ခဲ့ရတဲ့ရခိုင်ပြည်မှာမုံတိုင်းတက်ခတ်ပြီးတနေ့ကြာလာတဲ့အထိပြည်သူတွေဟာစာဝိနေရေးနဲ့ဒုက္ခဆင်းရဲမျိုးစုံကိုဆိုးရွားစွာဆက်လက်ရင်ဆိုင်နေရဆဲဖြစ်တယ်လို့သိရပါဗျ
ရခိုင်ပြည်စစ်တွေမြို့ပေါ်ဖြတ်တန်းပြီးအလွန်အင်အားကောင်းတဲ့ဆက်ကလုံးမုန်တိုင်းမူခါဝင်ရောက်တိုက်ခဲ့သွားတဲ့တနည်းပြည့်မြောက်တဲ့နေ့လေးဖြစ်ပါတယ်။2023ခုနှစ်မေလ14ရက်နေ့မှာစစ်တွေမြို့ကိုဗဟိုပြုပြီးတနားရီမှာ138မိုင်နှုန်းနဲ့ဖြတ်ကျော်ဝင်ရောက်တိုက်ခိုက်ခဲ့တဲ့အင်အားပြည့်မူခါဆက်ကလုံးမုန်တိုင်းကြောင့်ရခိုင်ပြည်မှာတေဆုံးသူ146ယောက်အထိရှိခဲ့ပြီးအင်ချေပေါင်း3000ကျော်ပျက်စီးခဲ့ကဒေသခံ1000ကျော်ထိခိုက်နေနာခဲ့ကြောင်းနဲ့ပျက်စီးဆုံးရှုံးမှုဟာအမေရိကန်ဒေါ်လာ1ဘီလီယံခွေလောက်ထိရှိတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်အရခတ်တော် ULAA ရဲ့စာရင်းအရသိရပါတယ်ဒီလိုထိခိုက်သေးဆုံးပျက်စီးမှုတွေနဲ့ရင်ဆိုင်ခဲ့ရပြီးတဲ့နောက်မှာ2023ခုနှစ်နိုဝင်ဘာလ13ရက်မှာရခိုင်မျိုးသိန်းတိုက်ပွဲတွေစတင်ဖြစ်ပေါ်လာခဲ့တဲ့အတွက်ရခိုင်ကလေပေးသိမ်းပြည်သူတွေဟာနေအိမ်တွေမပြုတ်ပြင်နိုင်သေးခင်အမိုးအကာအောက်ကိုမရောက်နိုင်သေးခင်စစ်ပီးရှောင်ဘွားကိုရောက်ရှိခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဖဒူစောကွေထူဝင်းနဲ့ကရင်နေအမျိုးသားများတိုတက်ရေးပါတီ KNPP ဥက္ကဋ္ဌခူးရဲတို့ဟာမေလ14ရက်မနက်ပိုင်းကဂျပန်နိုင်ငံခြားရေးဒုတိယဝန်ကြီးနဲ့တွေ့ဆုံခဲ့တယ်လို့သိရပါဗျ။ဂျပန်နိုင်ငံခြားရေးဝန်ကြီးဌာနလွှတ်တော်ရေးရာဒုတိယဝန်ကြီးနဲ့မြန်မာနိုင်ငံတိုင်းရင်းသားအဖွဲ့အစည်းတွေကကိုယ်စားလှယ်အဖွဲ့တွေနဲ့မနေ့ကမနေ့မှတွေ့ဆုံခဲ့ရလို့ဂျပန်နိုင်ငံခြားရေးဝန်ကြီးဌာနကတက်ပုံနဲ့တကွာထုတ်ပြန်လာပါတယ်။ဂျပန်နိုင်ငံခြားရေးဝန်ကြီးဌာနလွှတ်တော်ရေးရာဒုတိယဝန်ကြီးကိုမူရာဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကကိုယ်စားလှယ်တွေနဲ့တွေ့ဆုံပြီးမြန်မာနိုင်ငံရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြရလို့သိရပါတယ်။တိုင်းရင်းသားကိုယ်စားလှယ်တွေဘက်ကတော့မြန်မာကိုဂျပန်အစိုးရနဲ့လူထုရဲ့မပြတ်ထောက်ခံမှုတွေကိုကျေးဇူးတင်ကြောင်းပြောဆိုခဲ့သလိုမြန်မာအရေးမှာဂျပန်ရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးသူတို့ရဲ့ညှိနှိုင်းချက်ကိုပြောခဲ့ကြတယ်လို့သိရပါဗျ။မြန်မာအကြက်တွေကိုငင်းချမ်းစွာဖြည့်ရှင်းနိုင်ဖို့နှစ်ဖက်စလုံးကဆွေးနွေးခဲ့ကြတယ်လို့သိရပါဗျရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာယူကရိန်းနိုင်ငံကိုရောက်ရှိလာခဲ့ပြီးမနေ့ကသမ္မတဇယ်လင်စကီနဲ့တွေ့ဆုံခဲ့ပါဗျ။သင်းမြေပြင်မှာအမန်တကယ်ကိုခြားနားသွားစေမယ့်အမေရိကန်ရဲ့အကူအညီတွေဟာအခုလမ်းကြောင်းပေါ်မှာရောက်လာပါပြီလို့ဘလင်ကန်ကပြောကြားလိုက်တယ်လို့အယ်ဂျာဇီရာသတင်းကဖော်ပြပါတယ်ဘလင်ကန်ဟာမေလ14ရက်ကအန်အားသင်းဖွဲ့တန်တမန်ခီးစဉ်တစ်ခုအဖြစ်ယူကရိန်းနိုင်ငံကီယက်မြို့ကိုရောက်ရှိလာခဲ့ပြီးယူကရိန်းကိုအမေရိကန်ပြည်ထောင်စုရဲ့ပံ့ပိုးကူညီမှုတွေကိုပုံဖော်ပြသလိုက်ပါတယ်ယူကရိန်းကိုအမေရိကန်ဒေါ်လာ60ဘီလီယံကူညီပေးမယ်လို့အမေရိကန်ကွန်ဂရက်ကအတည်ပြုခဲ့ပြီးနောက်တဲ့ဒင်းသုံးဘက်အကြမ်းမှာဘလင်ကန်ဟာအခုလိုယူကရိန်းနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပါရဲ့ရှင်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမွန်ရှင်လန်းကြပါစေရှင်။